88မျိုးဆက်ကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်ရဲ့49နှစ်ပြည့်မွေးနေ့အခမ်းအနားကိုရန်ကုန်မြို့တမိုင်းမြို့မှပြည့်ရက်တီစာတင်တိုက်မှာအောက်တိုဘာလ18ရက်နေ့ကကျင်းပခဲ့ပါတယ်ဒီမွေးနေ့အခမ်းအနားကိုမြို့မဒီမိုကရေစီကောင်းဆောင်ဒေါအောင်ဆန်းစုကြည်အပါအဝင်နိုင်ငံရေးကောင်းဆောင်အများအပြားနဲ့အတူစုစုပေါင်းလူ2000ဝန်းကျင်လောက်တက်ရောက်ခဲ့တာပါအခမ်းအနားမှာလူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်ကယုံကြည်ချက်ကြောင့်အကျဉ်းချခံနေရတဲ့ကိုမင်းကိုနိုင်နဲ့နိုင်ငံရေးအကျဉ်းသားတွေအတွေ့ရည်စူးပြီးတော့ကုသိုလ်ပြုခဲ့ပါတယ်။ဒေါအောင်ဆန်းစုကြည်ကကိုမင်းကိုနိုင်နဲ့အတူကြံရှိနေတဲ့နိုင်ငံရေးအကျဉ်းသားတွေအမြန်ဆုံးလွတ်မြောက်ရေးကိုမိမိတို့ဆက်လက်လှုပ်ဆောင်မှာဖြစ်ကြောင်းပြောဆိုခဲ့ပါတယ်။ဒီနေ့လည်းကျမတို့ကနေပြီးတော့ကိုမင်းကိုနိုင်ရဲ့မွေးနေ့မှာကိုမင်းကိုနိုင်ရဲ့မိသားစုကိုပြုခဲ့ပါတယ်။ဒီလိုသားတယောက်ကိုတော့ဖြစ်ပေါင်းများစွာထောက်ပံ့ကြတာထောက်ခံကြတာဒီလိုပြုစုပြောင်းထောင်ပေးတာတွေအတွက်ဒီသားစုကိုပထမကျေးဇူးတင်တယ်လို့ပြောပြရစီပါကိုမင်းကိုနိုင်ရဲ့အမဖြစ်သူဒေါ်ကြည်ကြည်ညွန့်ဟာကိုမင်းကိုနိုင်ကိုပြီးခဲ့တဲ့ရက်ပိုင်းကမှထောင်ဝင်စာတွားရောက်တွေ့ဆုံခဲ့တာပါလက်ရှိနိုင်ငံရေးအနေအထားပေါ်မှာလေတွေ့ဆုံဆွေးနွေးရေးကနေရရှိလာမဲ့ဒေါ်အောင်ဆန်းစုကြည်ရဲ့ဆုံးဖြတ်ချက်ကိုသူလက်ခံမယ်လို့ကိုမင်းကိုနိုင်ကပြောဆိုခဲ့ကြောင်းသိရပါတယ်တို့ချစ်ချစ်ကြောင်းသားရဲ့အစိမ့်တိုက်တောင်းဆိုခဲ့တဲ့ဒါလည်းဖြစ်ပေါ်တောင်းဆိုခဲ့တဲ့အတိုင်းနဲ့အန်တီနဲ့တစ်ဖက်ဖွဲ့စီနဲ့ dialogue ဆက်နေအောင်သူလက်ခံတယ်ပေါ့နော်သဘောတူထောက်ခံတယ်ပေါ့ဒါပေမဲ့ time frame တစ်ခုတော့ရှိတင်တယ်လို့သူထင်တယ်တဲ့နောက်ဒီ dialogue ကနေပြီးတော့ရလာမဲ့အန်တီချမှတ်မဲ့ decision ကိုလက်ခံမယ်တဲ့အဲ့ဒီနှစ်ချက်ပေါ့သမရဦးသိန်းစင်ရဲ့လွတ်ငင်းချမ်းသာခွင့်နဲ့လွတ်မြောက်လာသူအကျဉ်းသား6000ကျော်ထဲမှာနိုင်ငံရေးအကျဉ်းသား200ကျော်သာပါဝင်ခဲ့ပြီးတော့ဒီအထက်မှာလေနှစ်ရှည်ထောင်နှံချခံထားရတဲ့88မျိုးဆက်ကျောင်းသားခေါင်းဆောင်တွေပါလာတာမတွေ့ရပါဘူး။ဒီမှာချင်းနဲ့ညီညာချင်းကိုအငြင်းယူခြင်းနဲ့ကျတော့သူရဲ့ချင်းကိုတမရာကြီးခင်ဗျာဒီကနေ့မွေးနေ့လက်ဆောင်ဖြစ်ပြန်လုပ်ပြီးပ1988ခုနှစ်ကလေးကစတင်ခဲ့တဲ့မြန်မာဒီမိုကရေစီရေလှုပ်ရှားမှုမှာလူငယ်ကျောင်းသားခေါင်းဆောင်လည်းဖြစ်လူငယ်တွေရဲ့ငြိမ်းချမ်းစွာလှုပ်ရှားမှုခိုင်မာမှုတို့ရဲ့ပြည့်ယုံလည်းဖြစ်တဲ့ကိုမင်းကိုနိုင်ကိုတတိတယမွေးနေ့အခမ်းအနားဂုဏ်ပြုကျင်းပခဲ့တယ်လို့မြန်မာနိုင်ငံမှာအာဏာရှင်အစိုးရရဲ့ဖိနှိပ်မှုတည်ရှိနေစေဖြစ်တဲ့အကြောင်းကိုကဘာကသိအောင်လို့ကိုမင်းကိုနိုင်ရဲ့မွေးနေ့ကိုပြည်ရင်းပြည်ပတွေမှာကြဲကြဲပြန့်ပြန့်ကျင်းပခဲ့တာကိုလည်းတွေ့ရှိရပါတယ်